ဒီနေ့မဟာရုံးရဲ့အစည်းအဝေးမှာပေါ့ဗျာလူနံပွဲအစီအစဉ်ကိုကြွားအောင်လည်ကြတယ်ဆရာတော်တန်ဃာတော်များနဲ့ဓမ္မမိတ်ဆွေပေါင်းများကျွန်တော်တို့အခုချိန်အနေစပြီးတော့မဟာရုံးရဲ့အစည်းအဝေးမှာပေါ့ဗျာလူနံပွဲအစီအစဉ်ကိုနမောတတ္တဘုရားရှိခိုးတုံးကြီးရေးဆိုပြီးတော့ဖွင့်လေ့ကြမှာဖြစ်ပါတယ် ဆက်လက်ပြီးတော့ကျွန်တော်တို့မဟာတုံးနဲ့နေရံမဲ့ဖွင့်ပေါက်လူရံမဲ့စီစဉ်တဲ့ပတ်သက်ပြီးတော့အနေနဲ့ရှင်းလင်းရှင်းပြလိုပါတယ်။ဒီမှာဥစွာပြီးတော့ငွေပလားတစ်လုံးမှာအဲ့ဒါကတော့လူရှင်များရဲ့အမိနဲ့အမိလေးကိုရေးထားပါတယ်။ဒုတိယငွေပလားမှာတော့အဲ့ဒီလူရှင်ရဲ့လူဝဲဝတ္ထုကိုသူကနေပြီးတော့ဒီရှေ့မှာချထားတဲ့တတိ ငါ့ရဲ့အမိနေရာမှာလာပြီးတော့သူတို့ထားဖို့ဖြစ်ပါတယ်။အားလုံးပြီးရဲ့အခါမှာတော့ဒီရှေ့တုန်းမှာရှိတဲ့ငွေပလားလေးထဲမှာဆရာတော်တွေကနေပြီးတော့တခါမင်းနိုင်ပြီးတော့မိမိတို့မဲကြရာတတိယတတိယနာမည်နဲ့အဲဒီအလှူဝယ်ဝတ္ထုများကိုအဲအလှူခံကြဖို့ဖြစ်ပါတယ်။ရှေ့မှာရှိတဲ့အဒီဟိုပန်းဖလားတော့မဟာရုံးမဲသစွာဘုရားအတွက် မဟာရုံးပဲပေါက်တယ်လူရဲ့အရှင်ဖြစ်ပါတယ်အဲ့တော့ပထမဆုံးဒီအရှင်ရှင်ရဲ့စည်ရင်နာမည်ကိုမဲနိုင်ပြီးတော့ဟိုစတင်ပြီးတော့ခေါ်ပါလိမ့်မယ်ဒီလိုလားဒီလိုလားအဲ့ဒီတော့တစ်ခုနဲ့နိုင်တယ်နော်တစ်ခုနဲ့ဒီလိုခေါ်ပေးမယ် ပါလုံးမဲ့ပေါက်တဲ့လူရှင်ကတော့ကိုကြည်ရဲတော်မင်းပြီ။ဘာဖြစ်စစ်စစ်။မဟုတ်ဘူးစစ်စစ်။အဲ့မှာကိုထုံးရေးစီရနေပြီးတော့မဲလေးတစ်ခုကိုနှိုက်ပြီးတော့။ဘီမဟာဒေါ။ဟာ။ဘီမဲ့ဘီမဲ့ဒီကိုမဟာဒေါကိုမဲ့ဆော့ဖရားအတွက်အဲ့ဒီဝေကလပ်ပေါ်မှာရှင်ကလပ်ပေါ်မှာပြသပေးတာ။ ดูบ่ดีสิเหรอเออโอเคเอ็มมาเอ็มมาลงเลี้ยวออกมาหาดูแม่ป้องบ่มาเอาดูแม่ป้องดีสิเอ็มมาอ่าลงตาดูบ่ดีจ้ะอ่าตาดูตาดูสั่นเลยพี่รอดุติยะอลุชินนามเอ๋อเมลิไหนไปบ่มั้ยโดยเอ๋อโดยจุ ဒီမှာတစ်ခုနိုင်ပါလေလူဝတိယူလာပေးပါလူဝတိယူလာပေးပြီးတော့ဝိတာခအိမ်ထဲမှာထည့်ထားပေးလိုက်ပါ ကဲနောက်လူရှင်ကိုကြည်လင်တော့ပြစီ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 စစ်တာလေးပေါ့ဗျာစစ်တာအော်ဒီမှာ ကဲနောက်လူရှင် Choo choo choo.
နောက်လူရှင်ဘူးတော်မီမီကြီးလဲDraw to children. Now listen. Draw him down his way.ဒီကျမဥပဒါကြီးဦးတယောင်ရှင်ဘုရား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 တပတ်ဘုရားNow listen. Draw to children. Now listen. Draw in A.Talking down his way. Now you see.Dr. Usomie. Oh. What about you? Thank you.
Now you see? A bit of Martin and I saw me. We are a bit of the other for it. Okay, now we say. Maha Dok Festival to be seen in Uji Ram. This is Yao Wenji Uso Mian. No,
Lucien. Ma bahana sa dia. Alo ye, ka do u so mi. Okay, now Lucien. Drop your. Now Lucien. Dog bang bang win. Now Lucien. ဒီနေ့လူရှင်များနေပြီးတော့ဈေးနံပဲအတွက်လူတိုင်းထားတဲ့လူဝဲဝဲထွန်များကိုသတ်မှတ်ထားတဲ့တတိယမြားအဲအမီအဲလူကံဒိတ်ထဲမှာအားလုံးထည့်ပြီးဖြစ်ပါတယ်။ဒီခုဆက်လက်ပြီးတော့ဆရာတော်တန်ဃာတော်များနေပြီးတော့မဲနိုင်ပြီးတော့ဘယ်လူရှင်ရဲ့ဒီဒီအဲဒီသတ်မှတ်ထားတဲ့အဲတတိယအမီပါတဲ့လူကံအိမ်များကိုဆက်လက်ပြီးတော့မဲဖောက်လူကံသွားမှာဖြစ်ပါတယ်။ ဆရာတို့ဒီမေးပေါ့တာတော့ဝိတာကာဆရာတို့ဒီလိုမျိုးပါဘာလဲဆရာဘာလဲဆုံးနမောတိမန်တခါတော့ဘိမန်ဟုတ်ကဲ့ဟုတ်ကဲ့ဒါတော့ဆရာတော့ဝင်နေဖြစ်ပါပြီနော်ဆရာတို့ဗျာဆရာရှိချာ ရှိချာဆရာရှိကို
Yeah.
Dio Wizandu, Ogoro Govina Zandu, Adi Wundraya Zuki Diga Yubova, Bivana Lidanis out of Saino, Sadaro Dama Wodandi, Ayu Wundu Kamblam, the video Jose Jamdam the Biba Yazue, Andre Vimiru Di Wizandu. Is a Lucia Pet Waja Vazi. The was in the middle of the Robo would have been the Wigan Pio Garudi. We know that no Pinja went me him and in the ghetto. Is a Lucia Javazi. Andrea Jose John Dabito. You were yes where Andrea the Miabondi. Mamma won't do a pizza was a lonely. You guys, you know, the Sijabodi. Look, you know, whichever is the Chanda. See what Chanda, the Achanda, Piaveroni. He's only Sijabodi. Wonder won't do. You need Mando. Hello. Jump you with the girl. Agaros in the middle of the video, Rada Adamia, Dana Udo Sudogo, Ludensa Gajia, Nizan the Gardeners, Ludensa Gajia, Dilas, Mimino Yeni, we are with a good or a good soldier. Sergi, though, he go good over, Serena Piaverujo. The goose will know Julia Bondon. The Nibazelli, maybe during the war, although Yadi made that thing a bondoba. The goose will know Julia Bondon. Oh, Jamadui, he's only a wazi the D. Pijabazi, go the D. That I need one, no, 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 no
Yeah.
Thank you.
ဒါနဲ့ဒီဒါနာသာမန်ဒါနာကိုဟုတ်လားခွင့်နဲ့တားနေတယ်
ဆိုရင်ခန္ဓာကိုယ်ကိုသိကြရဖြစ်ပါတယ်။